ပြောင်းရွှေ့ကာလာရောက်တိုင်းကလပ်အသင်းတွင်အနေနဲ့အသင်းကိုအကောင်းဆုံးအင်အားဖြစ်တင်သွားနိုင်မှုအတွက်ကစားသမားခေါ်ယူမှုတွေကိုပြုလုပ်လို့ရှိကြပါတယ်။တစ်ဖက်မှာလည်းအသင်းအတွက်မလိုအပ်တော်ဘူးလို့ယူဆလို့ရတဲ့ကစားသမားတချို့ကိုလည်းအသင်းကနေချွတ်ခေါ်ခွင့်ပြုတာတွေပြောင်းရွှေ့ခြင်းနဲ့ရောင်းချတာမျိုးတွေကိုပြုလုပ်ကြပါတယ်။ကစားသမားခေါ်ယူမှုတစ်ခုကြောင့်ကလပ်အသင်းရဲ့သမိုင်းမှာ
ောင်ဆုံးမှာအသိအချင်းတွေပါကြာဆင်းသွားခဲ့ရတဲ့အသိအချင်းကိုတက်ဆက်ပေးတော့မှာဖြစ်ပါတယ်။ဘယ်အသိအချင်းပါဝင်လာမလဲဆိုတော့စိတ်ဝင်စားနဲ့ကြည့်ရှုပေးပါဦး။နံပါတ်1 Blaban အသိဘလဘန်အသင်းဟာအချိန်တုန်းကတော့ပရီးမီးယားလိမ်းမှာချန်ပီယံဆုရရှိမှုတဲ့အသင်းတစ်သင်းဖြစ်ပါတယ်။ဘလဘန်အသင်းအနေနဲ့အသင်းကနေမွေးထုတ်ပေးလိုက်တဲ့တိုက်စစ်မှုအလန်ရှီယားရဲ့ဦးဆောင်မှုတွေနဲ့အတူ1990ဝန်းကျင်ကာလတွေမှာပရီးမီးယားလိမ်းချန်ပီယံဆုအတွက်ထဲသွင်းစဉ်းစားရတဲ့အသင်းတွေမှာပါဝင်ခဲ့ပါတယ်။ဒါပေမဲ့အသင်းရဲ့အဓိကကစားသမားအလန်ရှီယားကိုပြန်မဲ့နယူကာဆယ်အသင်းထံပေါင်15သန်းနဲ့ရောင်းချခဲ့လို့အပြီးမှာတော့ဘလဘန်တို့ရဲ့ပရီးမီးယားလိမ်းမှာစိန်ခေါ်နိုင်ကြတဲ့ကြာဆင်းသွားခဲ့ရပါတယ်။အခုအချိန်မှာတော့ဘလက်ဘန်တို့ဟာပရီးမီးယားလိဂ်ကနေတန်ဆင်းသွားရတာအချိန်ကာလအတော်ကြာပြီဖြစ်သလိုချန်ပီယံရှစ်မှာလည်းရုန်းကန်နေရတာဖြစ်ပါတယ်။နံပါတ်2 AC Milan ယခင်တုန်းကဆိုရင် AC Milan ဟာဥရောပရဲ့ဘယင်တစ်စုဖြစ်ပါတယ်။ချန်ပီယံလိဂ်ဖလားကို9ချိန်ရရှိထားတဲ့ AC Milan အသင်းနဲ့အခုအချိန်မှာတော့တစ်ချိန်ကဥရောပအောင်မြင်မှုတွေကိုပြန်ပြီးတော့လွမ်းနေရတဲ့အခြေအနေကိုကြုံတွေ့နေရပြီဖြစ်ပါတယ်။ဒီအခြေအနေတွေအစပြုခဲ့တာကအသင်းရဲ့အဓိကကစားသမားတွေကိုရောင်းချခဲ့တာကနေစတင်ခဲ့တယ်လို့ဆိုရမှာပါ။2010-2011ဘောလုံးရာသီရဲ့ Serie A Superlagi စုခိုးနိုင်ငံရမှာအဓိကကစားသမားတွေဖြစ်ခဲ့တဲ့ခံစစ်မှု Thiago Silva နဲ့တိုက်စစ်မှု Ibrahimovic ကို AC Milan အသင်းကနေနောက်တရာသီမှာ PSG အသင်းထံရောင်းချခဲ့ပါတယ်။အဲ့ဒီအချိန်ကနေစတင်ပြီး AC Milan အတွက်အခက်အခဲဆုံးအချိန်တွေကိုစတင်ခဲ့ရပြီးနောက်ဆုံးမှာတော့အသင်းကဥရောပဝင်ခွင့်တော်မှာအနိုင်နိုင်ရှင်ပြိုင်နေရအသင်းဖြစ်လာခဲ့ပါတော့တယ်။နံပါတ်3 Arsenal အာဆင်နယ်အသင်းရဲ့ကြာဆင်းခဲ့ရတဲ့အခြေအနေအတွက်တော့အသင်းရဲ့ကစားသမားရောင်းချမှု policy အပေါ်ပြည့်တင်ရမှာဖြစ်ပါတယ်။အဓိကကစားသမားတွေကိုငွေကြေးပိုင်းဆိုင်ရာလိုအပ်ချက်တွေကြောင့်ထုတ်ရောင်းခဲ့ရပြီးတော့အသင်းရဲ့အဓိကတောက်တန်ကစားသမားတွေဖြစ်တဲ့ Patrick Vieira နဲ့ Thierry Henry တို့ကိုထုတ်ရောင်းခဲ့ရပါတယ်။အထူးသဖြင့်အသင်းရဲ့ထားရအကောင်းဆုံးကစားသမားတူဖြစ်သတ်မှတ်ခံထားရတဲ့ Thierry Henry ကို Barcelona အသင်းထံရောင်းချခဲ့ခြင်းကစပြီးအာဆင်နယ်ဟာ Supplier အတွက်အစိန်ခေါ်နိုင်စွမ်းရှိအသင်းဖြစ်ကနေရွေးချယ်သွားခဲ့ရပါတယ်။အခုချိန်မှာဆိုရင်တော့အာဆင်နယ်အသင်းဟာဥရောပဝင်ခွင့်နဲ့လွဲချော်ခဲ့ရတဲ့အထိအခြေအနေတွေကကျဆင်းသွားခဲ့ပြီဖြစ်ပါတယ်။နံပါတ်4 Aston Villa အသင်းရဲ့အတီးကကစားသမားနှစ်ယောက်ဖြစ်တဲ့ Stewart Downing နဲ့ Ashley Young တို့ကို Liverpool အသင်းနဲ့ Man U အသင်းတို့ထံမယောင်းချမိတော့က Aston Villa အသင်းဟာ Premier League မှာအဆင့်တစ်ဆယ်တွင်အမြဲတမ်းလိုလိုဝင်ရောက်နိုင်တဲ့အသင်းဖြစ်ပါတယ်။ဒါပေမဲ့ Downing နဲ့ Ashley Young တို့ကိုရောင်းချခဲ့ပြီးတဲ့နောက်မှာတော့အသင်းရဲ့အမြင့်မာဆုံးရည်တည်မှုကအဆင့်15ဖြစ်ခဲ့ပြီး2015-2016ဘောလုံးရာသီမှာတော့ Championship ကိုတန်းဆင်းခဲ့ရတဲ့အထိကျဆင်းသွားခဲ့ပါတယ်။ Championship မှာ3နှစ်ကျင်လည်ပြီးမှတော့ Aston Villa တို့ Premier League ကိုတန်းပြန်တက်နိုင်ခဲ့ပါတယ်။နံပါတ်5 Inter Milan Inter Milan အသင်းရဲ့2010ခုနှစ်ကဖလားတော်လို့အောင်မြင်မှုတွေကိုမှတ်မိကြအောင်ပဲလို့ထင်ပါတယ်။အဆိုပါအချိန်တုန်းကအသင်းရဲ့အတိတ်ကစားသမားတွေထဲမှာတိုက်စစ်မှုဆီမျူရယ်ဤတူလဲပါဝင်ခဲ့ပါတယ်။ဒါပေမဲ့နောက်နှစ်မှာတော့ Inter Milan အသင်းဟာဤတူကိုရုရှားကလပ် NC အသင်းထံရောင်းချခဲ့ပါတယ်။ဤတူကိုရောင်းချခဲ့တာကြောင့်တွင်းကိုတွေတိုင်ငံသွေးမဲ့သူမရှိတော့တဲ့ Inter Milan အသင်းဟာအဲ့ဒီအချိန်ကာလကလေးကချန်ပီယံလိဝင်ခွင့်နဲ့ပြောင်းဆုံသွားခဲ့ရပါတယ်။ Inter Milan အသင်းဟာဤတူကိုရောင်းချခဲ့ပြီးတဲ့နောက်၄နှစ်တိတိချန်ပီယံလိဝင်ခွင့်ဆုံးရှုံးခဲ့ရတာဖြစ်ပါတယ်။ဟုတ်ကဲ့ပါအင်္ဂါစားနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအမြဲတမ်းနားဆင်ကြနေဆိုရင်တော့ကျွန်တော်တို့ရဲ့ဗမာမြန်မာ Facebook Page နဲ့ YouTube Channel တို့ကနေအမြဲတမ်းတက်ဆက်ပေးမှာဖြစ်တဲ့အတွက်ပရိသတ်တွေအားလုံးစောင့်မျှော်ရှုစားအားပေးနိုင်ပါတယ်။